တာစီယာလောကဒီကဘာကြီးရဲ့မှာ928ချစ်တော်မြတ်တာစိတ်ဆိုင်ရပမာတသွင်သွင်စီစင်လျက်ပါဘဝရဲ့မုန်တိုင်းဘလောက်ပင်ကျန်းလင်းထားစီလို့ရင်ကိုခဏီမှာပင်ရန်ခုနထမဝင်လမ်းမှာတော့ပန်းကလေးတစ်ပွင့်ပမာ我抓ပြုံးလို့ပြောတာအကူကြီးမြတ်တာညမလေးအတွက်အသက်ပင်စွန့်မှာပါမြတ်တာစီယာလောကဒီကဘာကြီးရဲ့မှာ928ချစ်တော်မြတ်တာ